Dosa kala kata puto La puto pasanai pasi Asina Tadwari wasani Asina Tadwari wasani Tadwari wasai unibaka amale tahatan nakuwa kule piansara ချင်းကကိုယ့်ကိုယ်ပြန်စားတယ်ပထမစက္ကန့်ကအချင်းဒုတိယစက္ကန့်မရှိတော့ဘူးဒုတိယစက္ကန့်အချင်းတတိယစက္ကန့်မရှိတော့ဘူးပထမနာယီကအချင်းဒုတိယနာယီမရှိတော့ဘူးချင်းကကိုယ့်ကိုယ်စားသွားတယ်အချင်းကသတ္တဝါကိုစားတယ်ဆိုတာကအယုရီအလားရီအကျိုးကိုစားတာမဟုတ်ဘူး ကျမ်းမာနုပြုအချင်းကိုဝါမျိုးစားတဲ့အချင်းတွေအသက်ခွန်အားကိုရွေ့သွားရန်ဝါစားပြန်အမှန်တရားကိုကြိုးစားလေအမျိုးစားတယ်ရှင်ကသတ္တဝါတွေကိုအမျိုးစားတယ်ကျမ်းမာရေကိုလည်းစားတယ်ကျမ်းမာတဲ့ရုပ်ကိုကျမ်းမာစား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 သွား ပြောနေတဲ့အရွယ်ကိုလည်းတစားတစားရင့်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 စားစားသွားတယ်အဆင်းကြီးလို့ကောင်းတဲ့အဆင်းကိုလည်းတစားတစားကြီးလို့မကောင်းအောင်ဖောက်ပြန်အောင်ပြောင်းလဲအောင်စားသွားတယ်အသက်ဒီဘဝမှာနေရမယ့်အသက်အပိုင်းအချောင်းဟာတစားတစားစားသွားတာပြန် တမင်းနဲ့ကုံသွားပြန်ပြီဒီဘုရားနေရမယ်အချင်းတမင်းနဲ့ရော့ပြန်ပြီဟာမာမနဲ့ကုံသွားပြန်ပြီဒီဘုရားနေရမယ်အချင်းမာမနဲ့ရော့ပြန်ပြီဟာတနားကြီးကုံသွားပြန်ပြီဒီဘုရားနေရမယ်အချင်းတနားကြီးရော့ပြန်ပြီဟာအယောဒီမင်းတို့အသက်ပန်းချောင်းအများနဲ့နှုတ် အာအာကောင်းတဲ့ခါအားဒီကိုလည်းအားဒီရုပ်ရောသွားစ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 ားဖြစ်တယ်။ကျမ်းမာနုပြုအရှင်ကိုဝါမျိုးစားတဲ့အချိန်တွေအသက်ခွန်အားကိုရွေ့သွားရန်ဝါစားပြန်အမှန်တရားကိုကြိုးစားလေတတိချပါညာနေနေသိချင်ပါ။ဒီအောင်လည်းလောက်ပါအရှင်လည်းတန်ဖို့ထားပါ။ အချင်းကလတ်တော်ဝါကိုစားတယ်ကိုကိုဟာကိုယ်လည်းပြန်စားတယ်အချင်းအချင်းဆိုတာကာလဆိုတဲ့ပါဠိစကားကာလကာလီတိအပိနံဂိစတိတိကာလောအစမပြသွားနေတတ်သောကြောင့်အချင်း အစမပြတ်သွားတဲ့အချင်းဟာတစ်ချိန်မှမရောက်တော့တစ်ချိန်မရောက်ပြတ်တဲ့အချင်းရှိတယ်။ဒါပြန်အချင်းကပြောတာလေ။အာနိုင်ဖို့နိုင်ရပဲအချင်းဟုတ်ပါလေ။နိုင်ရနိုင်ဖို့သူအချင်းကိုတန်းတားတဲ့ကိရိယာပဲသူအချင်းမှမဟုတ်ဘူး။ကောင်းကင်ကနေကောင်းကင်ကနေလည်းအချင်းဟုတ်ပါဘူးသူတန်းတားတာပါ။ အဲ့ဒီလေအချင်းမဟုတ်နိုင်ဆိုတာကတံပတ်နဲ့တက်ခဲနှသွားနေတာကွာတံပတ်ကုံသွားနိုင်ရရက်တာတက်ခဲကုံသွားနိုင်ရရက်တာအချင်းကတံပတ်လည်းမပါဘူးတက်ခဲလည်းမပါဘူးကွာယုတ်တရားနန္တရားတွေအစမပြပြောင်းလဲနေတာကိုအဲ့ဒါကိုအချင်းလို့ခေါ်တာပဲ ကိုယ်မှရှိတဲ့ယုံနံတရားတွေသမတ်သိရှိမှရှိတဲ့ရှိတဲ့ယုံနံတရားတွေအချိန်မှမရဘဲနဲ့ပြောင်းနေကြတာအဲ့ဒါကိုအချိန်လို့ခေါ်တာ။အ
အဲ့တော့ကိုယ့်အတွက်မှာရေစရာကောင်းစွာကျင့်တဲ့တရားပဲအဆက်မပြတ်သွားနေတဲ့သောကြောင့်လည်းအချင်းတကယ်တော့အချင်းကသွားတာမဟုတ်ယုံနာနေမခိုင်းမြဲလို့ပြောင်းနေကြတာအိဋ္ဌာရှုပေးရမယ်
အစမပြတ်အသက်ကိုနှုတ်ယူနေတတ်တဲ့ကြောင့်အချိန်တကယ်နှုတ်ယူနေတာကယုံနာသူကိုယ်တိုင်သူ့အတူပြန်စားနေတာပါနှိမ့်ဆက်နေတာပါဒုက္ခခန္ဓာကိုဒုက္ခလို့ညာနေရှိရုံပဲရွတ်ရွတ်ကြောင်းဖြစ်တဲ့ကြောင့်အချိန်ကိုတည်းလူငယ်ရှိရမှာကဒီလားတမာလီဒီပဒနာကိလာတို့ကြောင့်သိခတော့ပါလူပဲဖြစ်ဖြစ်ရှင်ပဲဖြစ်ဖြစ်ယဟန်ပဲဖြစ်ဖြစ်တကယ်ကနန်းအစ်စ်ကအကျင့်သိခကိုဗျာလောကခုံဆိုတာလဲအဲ့တဲ့ဒီပြလာရအဲ့ဒါဆိုသေတော့လည်းမလဲကူလဲသူကဓမ္မစီရကောင်လည်းသေတော့မလဲကူလဲတိပိကတော့လည်းသေတော့မလဲကူလဲသူကနေခဲ့ပါပဲသီလရောဓမ္မရီတို့ဝိပဿနာရောလိုက်မှာဗျာသူကနေခဲ့ပါกว่าမယ်နေခဲ့ပါပြမရပါဘူးဗျာလိုက်မှာပါဗျာအဲ3ချက်နော်3ချက်ဆံမပြတွားနေတာတော့ကြောင့်အချိန်တကယ်တကယ်ကြတော့အချင်းကသွားတာမဟုတ်ပြောင်းနာမခံမရလို့ပြောင်းနေတာဝိပဿနာဉာဏ်နဲ့မြောင်းရှုအဲ့ဒါကတကယ်ဘောဆာအသက်ကိုအမြဲတမ်းနှုတ်ယူနေတဲ့ကြောင့်အချိန်တကယ်တကယ်ကြတော့သူကနှုတ်တာမဟုတ်ဘူးခန္ဓာကြီးကဒုက္ခလုံးကြီးမလို့ကိုယ့်ကိုနှိပ်စက်ပြီးဝါဆာနေတာရွတ်ရွတ်ကြောင်းဖြစ်တဲ့ကြောင့်အချိန်တကယ်စကားတစ်ခုလို့ပြောရမယ်ရွတ်ရမယ်အရာကသိခာတရားအကျင့်တရားအကျင့်တရားအညီအမျှလူတိုင်းရအောင်တိကျတိချပေးတတ်ပါချင်းကာကာလရေအချိန်ကလူတိုင်းလူတိုင်းရအောင်ပေးတာကြသူပါလူမမြင်ရမလဲဘူးနော်ဒီလိုမှတဏှာကြီးဆိုဟောလူလက်တဏှာကြီးပဲဒီကိုရင်တဏှာဝဲဆိုခွင်နဲ့တဏှာဝဲပဲတိကျပဲဗျာအညီအမျှလူတိုင်းရအောင်အညီအမျှလည်းပေးတယ်လူတိုင်းလည်းရအောင်ပေးတယ်အာချင်းကိုမရပါဘူးမယူတတ်တာပါအချင်းမယူတတ်မယူတတ်တော့မရဘူးပြောတာပါအချင်းကိုမရပါဘူးဗျာပြောကြတယ်အညီအမျှလူတိုင်းရအောင်တိကျတိကျပေးတတ်ပါချင်းကာကာလလေးအချိန်တန်ဟာတစ်ချိန်သာနှစ်ခါမပြေးချေဒါပုံမျိုးပုကောင်းလေဗျာအချိန်တစ်ခုဟာလူတယောက်အတွက်နှစ်ခါပြန်မပြေးဘူးလေဗျာတစ်ခါပဲပြေးတာတဲ့ဒီအချိန်မှာဒါလုံးမှာဆိုဒါအချိန်ချင်းမှာလုံးရင်လုံးမလို့ပြေတော့တစ်ချိန်သူမလာတော့နောက်တစ်ချိန်လာမှာတိပြအချိန်တလာတော့မှာကုန်သွားတဲ့အချိန်ကပြန်မလာတော့အချိန်တန်းဟာတစ်ချိန်သာနှစ်ခါမပေးချေစဉ်းစားရမှာအချိန်တမှုထားပါဗျာအချိန်တွေအများကြီးထင်နေဖြုံးနေတာတော့အချိန်တွေအများကြီးရတော့ကွာဆိုပြီးဖြုံးနေတယ်တကူချင်းတကူချင်းကြည့်လိုက်တော့မှာအချိန်တွေကဖြုတ်ခနဲ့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 ပုံသွားတာလေအဲအောင်ကာလောကတတိပုဒ္ဒါတိခြေဟာသတ္တဝါတွေကိုစားနေပါလေသတ္တဝါတွေလက်ကိုနှုတ်ယူနေပါလေသဘာဝကိုကြည့်လိုက်တော့အချိန်အစမပြတ်သွားနေပါလေရင်းနေရတာမျိုးအချိန်မှတကယ်ကြတော့အကျင့်တ္တခအဲ့ဒီတရားစီလာပုံမှန်စကားတစ်ခုလုံးပြောစရာရှိတယ်ယောဇကာလကသောဘုတော်တဘုဒ္ဓပစ္စနိုင်ပစိဒါကြောင့်အချင်းကိုပြန်စားရမယ်ကိုယ်ကအချင်းကိုပြန်စားရမယ်ကျင်းစားတော့ခုနချိန်တန်းဟာတစ်ချိန်သာနှစ်ခါမပြေးချေမြမြရရပေါ်ပေါ်ဆက်ဆံနေမတုံးလျရတဲ့အချင်းကြီးအများကြီးရအချင်းကြီးကပို့ကြော်လွန်သွားကြတာလေအချင်းကိုမိအောင်မဖမ်းနိုင်တာလေအများကြီး
Dosa kala kato buddha ta buddha pasani pasiya adhika aphyen vipadana upyora va. Vipadana upyora. Achingo miyelan sanita sura vipadana upyora. Pavlan sura tlandiyama uyame dukkha, nayame dukkha, liyame dukkha, dukkha kanyame achayne vo vipadana va sathalaya. The achine wo uamanayame tiyame achine wo. But you part of tala atana bo. Always a uzi de atana bo. Aya ubadana shuda atana wo. A mienga ne piroma tupshura. Tupshura. Mienga ne piroma zari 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 zari. Kilita asweri wo pshucha. Aya ubadana kuturi tema letwa. Jobi atatan sobe, a council. Oh, Wilamato Malada put on Amu, De Tana, Le Salanago, Tom Tila, Le Mitta, Tomadi. Ah, Yona, Macamiava, Bulo, Nesalo, Shumi and Tate, Wipatana, Nesami and Dukami and Dovari. ทุกข์เมียนัตตะเมียนต่อไปนิสสารโลเมียงชูเดวิปัสสนาอโจอานิเตอจีสงเลยครับกุตตระเจโจเวอจีเดสร้าตันตาจีรออโศโกไหนเลอันเนยอริกุตโหอโจเวเนเด အစိုးကိုနိုင်တဲ့အစိုးကိုဖြည့်စည်တဲ့အာကောင်းရင်အဲ့ဒီကုသိုလ်ဟာအကျိုးပေးကောင်းတယ်ကျိုးပေးကြီးကျယ်အစိုးကိုဖြည့်တဲ့အာကောင်းမှအကောင်းကိုယူတဲ့အာကလည်းကောင်းတယ်အစိုးကိုဖြည့်တဲ့အာနေရင်အကောင်းကိုယူတဲ့အာကလည်းနေတယ်ကုသိုလ်တွေမှာဥပဒနာကကိလေသာ ဖြစ်စီတဲ့အပိုင်းမှာသူကအင်အားအကောင်းဆုံးပြအစမပြတတိလေးကညာလေးကပ်ပြီးမှကြည့်နေမှာဆိုလို့ရှိရင်နေရာအပြင်ခွန်ဘဝစာချေပြတိဟာတလုံးလုံးတစ်ပြုံးနေဖြစ်ပြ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 ဖ
ဟောယုံနာနေဖြစ်လာပြီပြတ်သွားကြတာအဲအခုဖြစ်အခုဖြစ်ဟဲ့အခုဖြစ်အခုဖြစ်အခုဖြစ်ရင်အခုပြတ်တာပါလားဆိုတော့တဏ္ဍကိုင်းစရာယုံနာကမပါတော့ဘူးလေဗျာကွာအဲ့လောက်အဖြစ်ပြန်မြန်လွဲ့ငါမဆွဲတော့ပါဘူးဆွဲလို့လည်းမရတော့ဘူးလေဖြစ်ပြပြတ်ပြန်ပြဟာဖြစ်ပြအပြတ်ပြန်ပြဟာဆိုတော့ဝိဇ္ဇာတဏ္ဍဝိဇ္ဇာဥသိတဲ့တဏ္ဍနဲ့ဆွဲစရာယုံနာ အဲ့လိုကိလေသာကိုဖြိုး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 ချကိလေသာကြောင့်ပေါ်လာမဲ့ယောနန်တရားတွေကိုဖြိုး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 ချနေတာဖြစ်ကြရအောင်အချင်းဝတကယ်စားရဆိုတာဝိပဿနာရှုတာအဲ့ဒီဝိပဿနာကုသိုလ်ဟာအကျိုးအာနိသင်အကြီးမားဆုံးသာနာနဲ့တွေ့ခတ်ကြုံခံကလေးမှာအဲ့ဒီဝိပဿနာနာမြလုံးလေးရ တယ်မြင်မြထားကျိုးစားကြဗျာပဲစုံပန်လာရောက်ဆဲမှာမှန်စွာအဖို့အတန်ဆုံးလောကမှာပဲအချင်းအဖို့အတန်ဆုံးလဲဗျာအခုပေါ့အခုပေါ့အခုရောက်နေတဲ့အချင်းဟာအဖို့အတန်ဆုံးပဲလက်ပံကိုပံနှောင်းဟောပဲလက်မလေးရလည်းမရှိတော့ဘူးလေညာနေကလည်းမရှိတော့ဘူးလေ ညာကြမယ်ရောက်ရောက်လာမယ်ချင်ပေါ်မှမလာသေးပဲနဲ့တုံးကျင်သုံးလို့ဖြစ်တဲ့အခါအခုသာသုံးလို့ရတာပဲစုပ်ပန်သာရောက်ဆဲမှာမှန်စွာအဖို့အတန်ဆုံးပြုလို့ဆဲသာအလုံးမှာမှန်စွာအရေးအကြီးဆုံးဘယ်လိုအရေးကြီးဆုံးလဲပြအခုပေါ်အခုပေါ်စွမ်းစားရင်စွမ်းစားတာအရေးကြီးတယ်နော်တတိပညာလေးနဲ့အစင်မပြတ်ကဲပြန်ညာလေးနဲ့ပြအောင်ကြည့်နေပါ
ลันตวาดาลิโกตริญญังกะเปาะจิเนมาทุกข์ละจองขึ้นมาเนาะกุติตะตะจินกุติตะตะยิจิเนเนาะตริญญังนี่เนี่ยกะเปาะไม่อ่อนจิเนมาทุกข์ละจองนี่ขึ้นมาเนี่ยทุกข์ขันยะเมกาละอเฉิงเนี่ยโหปัญญาสุระอุปัสสนาติยะสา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 ปิ่ไล่แต่จะมะเนาะตันตยาไว้ซินเยนี่ ရုပ်ကလတ္တံယုတ်ကလတ္တံမှာယုတ်စီတဲ့ Yokalatan, Yokalatama, Yosivita, Yokta, Paravia. Say, Sulatate, Nandiari, Pietan, Pietan, Nanzivita, Paravia. Yotiari, Pietan, Pietan, Yosivita, Pare. Yokalatama, Majavan, a Piercy Piet, Pierso Piet. Yotta, Yosivita, Pazari, Lilla. Oh, Yokta Galatin, La Kanakanavala. ยุติยาเป็ดแปลมิยุติกะตีตั้วแปลมิยุติยาเป็ดแปลมิยุติกะตีตั้วแปลมิเพล็ดเป็ดเลยเพล็ดเป็ดเลยขณะนี้ขณะนี้จาพุทธะนั้นเด็กก็เลยโทษอยู่แค่นันเตยาที่เป็ดตั้วแปลมินาสิวิตะเป็ดตั้วแปลมิตีตั้วแปลมิอันนั้นละขณะขณะเตยนี่ล่ะบาดาหอกเด้ขณะขณะเตยนี่ล่ะ ဘုရားသာသနာနဲ့တွေ့တဲ့ပုဂ္ဂိုလ်များကအဲ့ဒီအတိထိအောင်ညာလေးနဲ့မြင်ပြီးတော့မှအဖို့တောင်တုံးရဗျာကိုဒုက္ခကိုဖြိုကြရမှာဗျာကိုဒုက္ခကိုခံတည်နေတဲ့ကိုတဏ္ဍာကိုအဝိဇ္ဇာကိုလည်းဒီအဝိဇ္ဇာအနိုင်ယူနိုင်တဲ့ဝိပဿနာဉာဏ်ပညာနဲ့အနိုင်ယူစပြဝါပြနေကြရမှာဗျာ ဘောအနှစ်တည်းအမြတ်ထုတ်ကြမယ်ဗျာနောက်ပဲဆုံးလက်ထက်မှာဝိပဿနာကျမ်းရမယ်ဗျာဒါလာလည်းပဲလုံးရပါပဲသရဏဂုံလည်းပဲအချိန်ခံအားလို့လုံးရပါပဲသီလလည်းပဲအချိန်ခံအားလို့လုံးရပါပဲသမာဓိရလည်းဝိပဿနာလုပ်ဖို့သူကစိတ်တည်ငြိမ်မှဆွတ်ဆတ်လို့ရတာဆိုတော့လုံးရပါပဲ ချုပ်ကလာဥပဒနာတိရောက်မှာပဲတကယ်ကုသိုလ်အဖြစ်ရောက်မှာဗျာနိဗ္ဗာန်ရောက်ဆုံးတရားကောင်းအစီကလည်းသူပဲဗျာအရင်ခံကဒီလလမာတိတရားကသူကဥပဒနာရဲ့အရင်ခံတရားတွေအဲရောက်ဥပဒနာတရားတိသာသနာမြေလုံးလေးရောက်ခက်ကလေးမှာရပ်ဖို့တည်း ตบิญญะชุญญานจุโอจองบิปรติกวนยะตะติญญานเลโกเนเรเมเมยะสาลุฏฏะเทมะเอตฺฐาลิปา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 สาจุสาอัตถุนันเนจะปัสสิกํตะรี